အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာကော့စတိုရီချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ချန်နယ်ကနေအခုတင်ဆက်ပေးခြင်းတဲ့ဇာတ်လမ်းလေးကတော့တင်းကျိုင်းမြေနဲ့အတိုက်ခံရတဲ့အိမ်ဆိုတဲ့ဇာတ်လမ်းလေးရဲ့ဇာတ်သိမ်းပိုင်းလေးပဲဖြစ်ပါတယ်ခင်ဗျာဒီဇာတ်လမ်းလေးကိုမတင်ဆက်ပေးခင်မှာကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လုပ်ပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုလိုက်ပါစေခင်ဗျာမိုင်းညုံနေတဲ့ကောင်းကင်ကြီးရဲ့တင်ဆိုင်တင်ခဲတအုပ်ကတော့လေးနှင်းအရက်ကိုတည်တည်နဲ့ပြေးနေတာပေါ့အိမ်ရှိမှာညှို့ငယ်တဲ့မျက်နှာလေးနဲ့တခြားကလေးများကစားနေတာကိုလည်းငေးမောကြည့်ရှုနေတဲ့မောင်ဖြစ်သူကိုကြည့်ပြီးတော့မူလေးတယောက်ကလည်းအလွန်စိတ်မကောင်းဖြစ်ရတယ်ဆရာဦးလာပေါ်ကုသပေးတာလည်းနှစ်လကျော်လာပြီဖြစ်တော့လေအချိန်ကြီးကတိုးတက်မလာခဲ့။မူလေးတယောက်ကလည်းမောင်ဖြစ်သူကိုဘလို့နီးနေမှအဆုံးရှုံးမခံနိုင်ဘူး။ကြာလာတဲ့မျက်ရည်တွေကိုမောင်ဖြစ်သူမမြင်အောင်လည်းသူ့ရဲ့လက်ခုံနဲ့တုပ်လိုက်ပြီးတော့မောင်လေးကစော့ကျင်လို့လာရင်ဖိုးသားလေးကလည်းခေါင်းကိုဖြင်းချင်းစွာခါရမ်းပြီးတော့မမတားသေးခြင်းနဲ့ဗျာ။တောက်ကိုသူတို့ခုံးနေကြပြီ။တားနေရတာမပြောဘူးဗျာ။ဟာဘလို့မောင်လေးဘသူလေးကမောင်လေးကိုခေါ်တာလဲမမရင်းနေပူလိုက်တာဒီမှာမမကိုကြည်စမ်းမောင်လေးဖိုးသားရဲ့ချိန်မှာသူမဒူးတောက်ထိုင်ပြီးတော့ပခုံးနှစ်ဖက်ကိုကင်လိုက်တယ်။မောင်လေးအသက်ရှင်ရမယ်။မောင်လေးကိုမမပြုတ်အောင်ထားမယ်။ဘသူလေးခေါ်ခေါ်မောင်လေးမလိုက်ရဘူးနော်။ပြောရင်းနှန်းနဲ့လည်းမျက်ရည်များကလည်းအတားဆီးမကြည့်ကြလာတာပေါ့။ထိုအခါမှာတော့သူတို့နှစ်ဦးကြားထဲကိုလေအီလေးတစ်ချက်ဖြတ်တိုက်သွားခဲ့တယ်။မောင်ဖြစ်သူကလည်းပါဇက်ကြီးပြဲပြီးတော့တည်ရည်တွေကြားမျက်လုံးတွေကလည်းနှီးလာတာပေါ့။နင်းဝင်းလာပြန်ပြီ။နင်ဘာလို့ငါမောင်လေးကိုနှောက်ရှက်နေရတာလဲ။နင်းကိုမုန်းနေ။နင်းကိုငါအယံမုန်းနေတည်ရဲကောင်ကြီး။ငါတို့မောင်နှမရဲ့ပျော်စရာကောင်းတဲ့ဘဝလေးကိုနင်းဖြည့်စည်းတာသိရဲ့လားငါတို့အမျှဝေတာဘာလို့တာတို့မခေါ်ရတာလဲငါစိတ်မကောင်းပါဘူးငါလည်းတာတို့ခေါ်ချင်ပါတယ်တာတို့ခေါ်မရလို့ပါသူများခိုင်းတာနေရတာပါငါတို့ဘဝကိုဘသူကကိုချင်းစားလို့လဲငါတို့ဟိုလူကခိုင်းဒီလူကခိုင်းနေအခုငါပုံစံဘလို့ဖြစ်နေလဲနင်းသိလို့လားထိုပရအကောင်ဝင်ပူးနေတဲ့ဖိုးသားစကားကြောင့်မူလေးကလည်းငုံနေရနေအံ့ဩပြီးတော့နင်းကဘလို့ပုံစံဖြစ်နေလို့လဲငါလက်မအမွေးကြမ်းကြီးရေအများကြီးအိုးလက်မတင်ဘဲကမလဲတကောလုံးအမွေးတွေနဲ့ပြီးတော့ဒီမှာတွေ့လာဗဇက်မှာလည်းအစွဲပေါက်နေတာအတီလိုပြောပြီးဗဇက်ကြီးကိုဖျဲပြတာပေါ့သို့တော်လည်းမူလေးကတော့အစွဲကိုမမြင်ရဘူးအစွဲကြောင့်သာမောင်ဖြစ်သူရဲ့ဗဇက်ကပြဲပြီးတော့တရေတွေကျနေခြင်းဖြစ်မယ်လို့လည်းတွေးလိုက်မိတယ်နင်းကတည်သွားတာကြပြီလားဟုတ်တယ်ကြပြီအတော်ကြပြီနင်းလူဖြစ်တော့ဟာယောက်ျားလားမိန်းမလားယောက်ျားလीငါလူဘဝတော့ဟာနာမည်ကအင်းဗားတယ်တင်အောင်ဟုတ်တယ်ငါနာမည်တင်အောင်ငါအသက်40အရွယ်မှာသူများတွေတက်လို့သိတာဒါနဲ့ထိုးသက်ခံပြီးတော့သိခဲ့ရတာအဲ့ဒါကြောင့်လဲဟိုရက်ကနင့်အဖေဓာကြီးဆွဲတာတွေ့လိုက်လို့လူဘဝနှောင်းကငါအသက်ခံကိုပြန်မှတ်ရပြီးတော့ဝမ်းနေပြီးငိုရတယ်ငါကတော့သူစားလုံးကြံမှန်းတည်တဲ့နေရအဖေဖြစ်သူကလဲစိတ်တူပြီးတော့ဓာကြီးကင်လာတဲ့မြင်ကွင်းကိုလဲမူလေးပြန်ပြီးမြင်အောင်မိတာပေါ့ဩစိတ်မကောင်းပါဘူးဥတင်အောင်ရေဒီကလေးကငါသားလေးအရွယ်လောက်ပဲရှိသေးတယ်ငါတိန်တော့ငါသားလေးရလေငါဝင်ပူးနေတဲ့ကလေးရွယ်ပဲရှိသေးတာအဲ့ဒါကြောင့်ဒီကလေးကိုငါဘာမှမလုပ်ဘူးမလုပ်ရဘူးဟာကျေးဇူးတင်ပါတယ်တရေကြီးရေဖြစ်နိုင်ရင်လေမောင်လေးကိုဝင်မပူးပါနဲ့လားရှင်ငါပြင်းလို့ပါငါတယောက်တည်းပြင်းရင်လေနင်းတို့နဲ့စကားပြောချင်လို့ပါငါမှဒီနေရာဘဲမှသွားမရဖြစ်နေတယ်တင်းကြီးမှနင်းတို့ကလည်းငါထက်ကြီးတဲ့အကောင်နေနိုင်ကျင်တာခံရတယ်အစားတော့ကရှားပါနဲ့မစားရမတော့ရတဲ့ဘဝအခုတော့အမဲသားလေးတပိတ်သားလောက်စားချင်ပြီးတော့သူများခိုင်းတာခံရတယ်စီအရင်နှိမ့်ဆက်တာလဲခံရနဲ့ငါတို့ကလည်းတနာမဲ့သူတယောက်မှမရှိဘူးငါဒီအကြောင်းတွေကိုပြောပြချင်တာကြာပြီနင်တို့ကိုပြောပြချင်တာဒီနေ့မှပဲပြောခွင့်ရတယ်နင်တို့ကမမေးတော့ငါပြောမရဖြစ်နေတာလीနင်မကြွချင်ဘူးလားဒီဘဝကြီးကနေမကြွလွတ်ချင်ဘူးလားငါကြွချင်တယ်မနေချင်တော့ဒုက္ခတွေရောက်လုံးလို့စီအရီကငါတို့ကိုခိုင်းစားတယ်နင်တို့အိမ်ကိုမကြခဏရောက်လာတဲ့စီအရလိုလူတွေကငါတို့ကိုခိုင်းစားကြတယ်သူလာရင်ငါဝင်ပူးဖို့မပြောနဲ့နေစရာနေရာတော့မရှိဘူး။ तू တွေ့မှဆိုလို့ပုံနေရတယ်လी။ तू ကအရန်စွမ်းတာ။ငါ့ကိုခေါ်သွားပြီးတော့ခိုင်းမှအရန်ကြောက်တယ်။ပြီးတော့ဒီကလေးကို तू ခိုင်းစားမှကြောက်ရတယ်။ဟင်?ဆရာလှဖို့ပြောတာလား။ဟုတ်တယ်။ဟော तू ရောက်လာတော့မယ်။ငါကြောက်တယ်။ငါသွားပုံတော့မယ်။ဥတီအောင်နေပါဦးနေပါဦး။မောင်လေးမောင်လေး။မမတော့ဘာဖြစ်သွားလဲ။မောင်လေးဘာမှဖြစ်ပါဘူး။လာမောင်လေးလာဆရာလာတော့မယ်အိမ်ထဲဝင်ရ။မမသားအဲ့ဒီဆရာတိုက်တဲ့စက်ကုလေးကိုရေနဲ့မတောက်ချင်တော့သူတိုက်တာတွေတောက်ပြီးရင်သားအားတွေရုပ်သွားတယ်လို့ပဲလူကလည်းနှုံးချီပြီးတော့နားထဲမှာခေါ်တန်းနေကြတယ်။အော်မောင်လေးတက်တာဖို့အတွက်ပါကွယ်။ဟောဆရာကြောက်လာပြီ။လာပါရှင်လာပါလာပါ။မရင်မေမီးဖို့တဲ့မှာချက်ပြုတ်နေရနေကတော့ကမျိုးနဲ့ထွက်လာပြီးတော့လဲဆရာကိုလည်းကြိုလိုက်တာပေါ့။ကဲပရာအကောင်လေးကိုဝင်ပူးသေးလား။ဟုတ်ဆရာဒီအပိုင်းဝင်မပူးပါဘူးရှင်။မူလေးရဲ့ဖြေတန်းကြောင်းဆရာကလည်းကျေနပ်တယ်လို့ပြုံးပြီးတော့အေးဒီထက်ပူးကပ်ပြီးနှောက်ရှက်ရင်လဲဆရာသူ့ကိုချုပ်ပြီးတော့ခေါ်သွားမလို့ပါမပူးဘူးဆရာအရေးတောင်မမြင်အောင်
မူလီကလည်းပြပြသလဲဖြစ်တဲ့အကြောင်းမယင်မရလဲသူ့ကိုအံ့ဩဟန်နဲ့ကြည့်တာပေါ့တကယ်ဆိုရင်လည်းမကြခဏဝင်ဘူးတယ်မလားဆရာကျမသားလေးဘယ်တော့လောက်လူကောင်းပဂရီဖြစ်မှလဲဆရာဖြစ်လာမှာပါမကြတော့ပါဘူးကြော့ကလေးကိုအခုပဲစေးတိုက်လိုက်နင်တို့ကဒီအင်းဆွဲထားတဲ့စာရွက်လေးလေးတွေမျိုးလိုက်ကြအဲ့ဒါမှလည်းပရလောကကောင်းနေရနင်တို့မနှောက်ချက်ရေးမှာမူလီတို့သားမိလဲဆရာပြီးတယ်အင်းစာရွက်လေးကိုလည်းဆရာရှိမှပင်ရည်နဲ့တောက်လိုက်တာပေါ့မူလီပါဇက်ထဲထဲမဲ့စာရွက်လေးကိုတော့လက်ကြားလေးနဲ့ညှက်ပြီးမျိုးဟန်ပြုတ်ပြီးတော့မှသူမအိတ်ကက်ထဲကိုမတိမသားထဲလိုက်တယ်။ကဲဆရာပြန်တော့မယ်။နောက်တစ်ပတ်တော့ဆရာမှအားလို့မလာနိုင်ဘူး။နေမှာလူနာသွားကုပေးရမှာမဟုတ်လို့။ဟုတ်ကဲ့ပါဆရာ။ဒီမှာညံပူစော်ကပါရှင်။အေးဒါဆိုလဲဆရာပြန်တော့။ဆရာပြန်တော့မှမူလီတယောက်ကလည်းတပြင်းရှည်ကြီးချလိုက်မိတာပေါ့။အမေဆရာတမျိုးကြီးနော်။ဟင်?ဘာတမျိုးလဲ?ဆရာကုလာတာကြာလှပြီ။အခုမှပြောနေတယ်အထူးဆန်းမှလား။ဟုတ်တယ်အမေ။မပြောတတ်ဘူးမေယာထူးဆန်းနေရတော့သေးကြတယ်။တမီးကဘာလို့တရေမပူးတော့ဘူးလို့ပြောလိုက်တာလဲ။တကယ်ဆိုမင်းညားတောင်းတမီးမောင်လေးကိုဝင်ပူးခဲ့တယ်မလား။ဟုတ်တယ်မေ။ဝင်ပူးတယ်ပြောရင်လည်းတရေကသူ့ကိုချုပ်ပြီးတော့ခိုင်းစာမယ်ထင်လို့။သူခမရအခုတောင်မှအတော်ဒုက္ခရောက်နေရှာတာမလား။အေးလေဒါလည်းဟုတ်တာပဲ။အော်သမီးဒီနေ့နင်တို့အဖွားအိမ်လာလဲမယ်တဲ့။သူမြင်းနေမကောင်းလို့လာကြည့်နေတဲ့တပတ်လောက်နေမယ်တဲ့။ဟာပြောလိုက်တာမောင်လေးကြီး။ဖဖွားကမမတို့စီလာလဲမယ်တဲ့။မမတို့အိမ်မှာတပတ်လောက်နေမှာတဲ့။မောင်ရှိရကိုလေကလေးတူမှခုံပေါက်ပြေးလာတဲ့တမီးဖြစ်သူကိုကြည့်ပြီးနှစ်နှစ်ချေချေပြုံးလိုက်တယ်။ဖဖွားကဘယ်တော့လာမှလဲမမ။ဒီညနေရောက်မယ်ထင်နေမောင်လေးရေပျော်လိုက်တာ။ဟုတ်ပါမမရေ။သားမသေးခင်ဖွားဖွားနဲ့တွေ့ရသေးတာပေါ့နော်။အိုးမောင်လေးရေဖွက်ဟဲ့လွဲစီဖဲစီ။အဲ့ဒီလူကြီးရှောက်မပြောပါဘူး။မောင်လေးဖြစ်ချင်တဲ့တင်မောသားကြီးဖြစ်ရအောင်ပါလေမောင်လေးရေ။ဟောဒီကျမ်းမြင်ရလေတင်မောပြင်းကြီးလို့သဘောထားလိုက်။ပင်လေပြင်းကြီးပေါ့။အခုမောင်လေးနဲ့မမကလည်းတင်မောအကြီးကြီးပေါ့ရောက်နေတယ်သဘောထား။အိုးဘလောက်တောင်တာရလိုက်လေ။ကပရင်ဖိုးသားကျို့တော့ခုဘယ်ကန်းဆိုင်ကြမှာလဲဗျအမေရိကန်စိတ်ကန်းဆိုင်မယ်နှစ်ရက်လောက်နားမယ်ယက်စာမောင်နှမနှစ်ယောက်ကလည်းအချင်းချင်းပွေဖက်ပြီးသဘောကျစွာရည်နေမိတာပေါ့မူလေးကလည်းမောင်ဖြစ်သူရဲ့နှစ်ဖူးလေးကိုလည်းညံ့နိုးစွာနဲ့တစ်ချက်နဲ့သူမရဲ့ရင်ငွေနဲ့ကိုဆွဲသွင်းလိုက်တယ်ချစ်တယ်မောင်လေးရေမမမောင်လေးကိုရမ်းချစ်တယ်တနေ့မောင်လေးဖြစ်စေခြင်းနဲ့တင်မောသားကြီးတကယ်ဖြစ်စေရမယ်သိလားဟင်ဦးတင်အောင်ကြီးဝင်လာပြန်ပြီဒီမှာမောင်နှမနှစ်ယောက်တာရနေတာကိုငါလည်းမြစ်တာတက်လေးခံယူခြင်းလို့ပါနင်တို့ကြည်နူးနေရလေးသဘောကြလို့ပြီးတော့ငါဆုံးဖြတ်လိုက်ပြီ။တမီးနင့်မောင်ဝင်ပူးပြန်ပြီလား။တရေကဘာတွေပြောနေရလဲ။လာအမေဒီမှာထိုင်အောင်။တရေနာမည်ကဥတည်အောင်နဲ့တမီးလည်းမနက်ကမှသူပြောလို့သိတာ။သူ့အသက်40မှာဓာတ်ထိုးခံပြီးသေတာလေ။အိုးဟုတ်လား။စိတ်မကောင်းလိုက်တာနော်။မူလေးကလည်းဖိုးသားကိုကြည့်ပြီးတော့ဥတည်အောင်ကဘာကိုဆုံးဖြတ်လိုက်တာလဲ။ကျုပ်တာရုခေါ်ပါတော့မယ်။နင်တို့မောင်တို့မချစ်ချင်းကိုဘယ်တော့မှမနှောက်ချက်တော့။နင့်မောင်လေးကံကောင်းပါစေကွာ။ဟင်?တကယ်ပြောရလားကျုပ်တကယ်ပြောတာပါမနှက်ဖန်ကျုပ်တို့ရည်စူးပြီးတော့ကုသိုလ်ပြုပေးပါကျုပ်နာမည်ခေါ်ပြီးတော့အမြဝေပါကျုပ်တာရုခေါ်တော့ကျုပ်ကိုလည်းအုံးမင်းအောက်မှာလာခေါ်ပါဝမ်းသာလိုက်တာရှင်စိတ်ချပါမနှက်ဖန်မယ်အမြဝေပြီးပါမယ်ရှင်မယင်မေဝမ်းသာစွာနဲ့ဆူလိုက်ပြီးတဲ့နောက်ဖိုးသားလေးထံဝင်ပူးကန်နေတဲ့ပရလောကသားကလည်းပြန်လဲထွက်ခွာသွားတာပေါ့ဟဲအမေရောက်လာပြီတမီးရေနင်ဖွားရောက်လာပြီဟဲ့ဟဲ့ဖွားဖွားညီတို့ကမျောနေတာဖွားရဲ့အမလီငါမီးမလေးကလှလာလိုက်တာကြည်စမ်းသမင်းကလည်းအရှိဒါနဲ့ငါမီးလေးဖိုးသားရောမောင်လေးကအိမ်ထဲမှာအဖွားရဲ့မူလေးကလည်းအဖွားဖြစ်သူ့ကိုအပြေးကြိုပြီးတော့အိမ်ထဲကိုတွဲပြီးဝင်လာခဲ့တာပေါ့ဟမ်ငါမီးကလည်းပိန်သွားပြီးတော့အသားတွေကလည်းညိုသွားလိုက်တာဟဲ့ရင်းမေကလေးတလောက်ဖြစ်နေကညီကလေးကိုစေးမပြဘူးလားအော်အမေရေမပြဘဲရှိပါမလားအင်္ဂလိပ်စေးဆရာဗမာစေးဆရာရောအထက်လန်းဆရာရောပြတာကိုဆရာတွေစုံလို့ဆရာမြသားတည်တတ်တယ်ဟဲ့ရင်းမေရဲ့ဆရာတွေအကြောင်းအရင်စုံစမ်းပြီးမှပြညီလိုနဲ့တော့အခက်သားလက်လွတ်စပယ်နိုင်လိုက်တာအခုကြီးစံငါမီးလေးကအရင်တော့နဲ့တခြားစီပဲကဲပါအမေရေရောက်လာတော့အေးဆေးနောင်ပြီးမှပဲတမီးကိုစိတ်ကြိုက်စုတော့ဟုတ်ပြီလားပြောလိုက်ရင်ဒီလိုကြီးပဲအော်ရင်မေရင်မေငငယ်ကအကျင့်နေကုထီမပြောက်သေးဘူးပဲအမေမီးကပရလောကသားပုဂ္ဂခန္ဓာလေးအမေငါသိတယ်အရင်ကညီပြောပြလို့တီးပြီးသားလေအဲ့ဒါကလည်းညီအပြစ်မကင်းဘူးအကျင့်မကောင်းတဲ့သူတွေကိုအပေါင်းအသင်းလုံးမိဟိုကလည်းညီကိုပြန်လုပ်တာကြည့်ပါဦးတအိမ်လုံးမှလည်းနတ်စင်နေကြီးပဲကိုကိုွယ်လို့ကောင်းလားမကောင်းလားလည်းမသိအခုတော့ငါမီးလေးကဂျားထဲကခံရပြီခဲ့ပါအဖွားရေအမေကိုလည်းပြစ်တယ်မနေပါနဲ့တော့ဘဲတက်နိုင်မလဲဖြစ်ပြီးသွားပြီပဲနောက်ပေါင်းမီးလေးရေအဖွားလွမ်းနေတာဖိုးသားလေးကလည်းဖင်တရုတ်တိုက်နေအဖွားဖြစ်သူထန်သွားရင်ငွေနဲ့တိုးဝင်လိုက်တာပေါ့မီးလေးငုံမနေနဲ့တော့နော်တိတ်တော့အမေတမီးတို့သားမီးအပြင်သွားပြီးတော့ဓာတ်ပေါက်သွားမှလည်းဦးမယ်ဟဲ့ဓာတ်ပေါက်ကဘာလို့ဖို့လဲအော်မနက်ဖန်ဖုန်းကြီး၅ပါးပင့်ပြီးတော့ဓာတ်ပေါက်ဆုံးကတ်ပြီးတော့ကုသိုလ်ပြုအမြပေးဝေမလို့အမေဟဲ့ဘသူ့ကိုအမြဝေမှာလဲအမေမြင်းစီဝင်ပူးတဲ့ပရလောကသားကိုအမြဝေမလို့ပါဟောအေးကောင်းနေကောင်းနေ
碰一我要笑逼逼了。我大妈多少的没也都来玩你打你了。给多少些多俺那俺明年都你来用没拉米哩啊怕碰面表表没呢后大利亚来怕皮都帮忙嘛刚来电笔来了样笔的碰面我拿套你了不母里都大米亚来路过别西的我也能站帮忙也一样的穿开我大妈第二个来应用变样笔的要看嘛皮都没这个来送家你了不米大族这边玩利亚的比较选择高难我大妈都米大族二里路嘛比我的家拉笔从你家也娘家利亚来多边求命了不啊这后大利亚我们家看那我也不你的不然老家的屋顶要走多了没那盘没那嘛就落得不好要洗的妈妈了မနက်ခင်းကြတဲ့နံကြတာနဲ့မရင်မီတို့တမိသားစုလုံးအိယာထပြင်ဆင်ကြရှိတာပြင်ဆင်တာပေါ့မကြခင်မှာဖုန်ကြီးများကြွားလာမှာမလို့လေဥတော်မောင်တယောက်ကလည်းအုံမင်းကြီးရှိအောင်ထွက်ခဲ့ကဲဟောဒီအပင်းကြီးမှာမိခိုနေရတဲ့မိတ်ဆွေကြီးကိုတင်အောင်ကြီးကျုံနဲ့တူတူတရားနာပြီးတာရုခေါ်နိုင်အောင်လိုက်ခဲ့ပြီးတော့ခမရောက်ကျုပ်ကျေးဇူးတင်ပါတယ်မိတ်ဆွေကြီးတာရုခေါ်ပြီးရင်ကောင်းရပုံဘဝရောက်မှာပါဗျာထိုချိန်မှာတော့ဥတော်မောင်ရဲ့မျက်နှာကိုလေအေးတစ်ချက်ဖြတ်တိုက်အပင်အောက်မှာရှိတဲ့အုံသီးယောက်ကလည်းသူ့လိုလိုလိမ့်သွားတာပေါ့ခမရစီချောင်းပြလို့လဲကျုပ်တိပါပြီ။ကဲမိတ်ဆွေကြီးဥတင်အောင်ကြီးကျုံနဲ့တရားနာဖို့လိုက်ကြောခဲ့ပြီတော့။ဖုန်ကြီးငါးပါးကြွားလာပြီးတော့လဲဓမ္မောက်ဆုံးများဖုံးပေး။ဖိုးသားလေးကလဲတရည်တွေစီးကြပြီးတော့တဟင်းဟင်းကြီး။ဖုန်ကြီးငါးပါးဆုံးဖုံးပေးနေရအောင်ကြည်ရင်နဲ့မျက်ရည်တွေစီးကြနေတာပေါ့။ဥသာမောင်လဲဖိုးသားဘေးမှာထိုင်ပြီးတော့မိတ်ဆွေကြီးဥတင်အောင်ဒါခမရအလှပါဗျာ။ဖိုးသားလေးကလဲမျက်ရည်များနဲ့ဥသာမောင်ကိုခေါင်းငိတ်ပြသူ့လက်ကိုလဲလှမ်းကင်တာပေါ့။သူ့ကိုကြည့်တဲ့မျက်လုံးကလဲအရင်လိုနီးရဲမနေတော့အကြည့်ကလဲကျေးဇူးတင်လိုက်တာဆိုတဲ့အကြည့်အဲ့ဒီနောက်ဥသာမောင်ကိုကင်ထားတဲ့လက်ကိုလည်းပြန်ရုပ်ပြီးလက်အုပ်ချီဖုန်ကြီးများကိုလည်းချိန်ချင်းဥချတာပေါ့ဖိုးသားရဲ့ပြုမှုကိုကြည့်ပြီးအားလုံးကလည်းပီတိဖြစ်နေကြတယ်ဖုန်ကြီးများဆုံဖုံးပေးပြီးဖိုးသားလေးကိုကြည့်ပြီးတော့မြေတာတုတ်တော်စတင်ချီးမြှင့်တာပေါ့အဲ့ဒီနောက်တရားတော်ဟောကြားတယ်ဖိုးသားလေးကလည်းမျက်ရည်တွေကျပြီးတော့တရားတော်ကိုလည်းသိချစွာနာယူနေတာကဲလွန်ခဲ့တဲ့နေပေါင်းများစွာဓာတ်ထုတ်ခံပြီးကွယ်လွန်သွားခဲ့ရတဲ့အသက်40ခန့်အရွယ်ရှိတဲ့တခါကြီးဥတင်အောင်တာရုခေါ်ဆိုပါအလုံးကြားကြသမျှကုသိုလ်အမျှအမျှအမျှယူတော်မူကြပါကုန်သောသာဓုသာဓုသာဓုထို့သောသာဓုခေါ်ဆုံနေခြင်းဖိုးသားလေးရဲ့နှုတ်ကနေလေအတန်အောကြီးနဲ့အတန်အကျယ်ဆုံးပဲဖြစ်ပါတယ်သာဓုသုံးခြင်းခေါ်ဆိုပြီးမှတော့ဖိုးသားလေးရဲ့လည်းဘိုင်းကနေလဲကြသွားတယ်ဟင်မောင်လေးမောင်လေးသားလေးအမေသားလေးအမီးလေးကဲရင်မီးသားလေးကိုအိမ်နဲ့ခေါ်သွားလိုက်ငါဆရာတော်တွေကိုကျောင်းကိုပြန်ပင့်လိုက်အောင်ရပါတယ်ဒကာကြီးကိုတော်တို့ဘာသာပဲပြန်ကြောက်ပါမယ်ဒကာလေးကိုသာဂယုဆိုင်လိုက်ပါဆရာတော်မဟိုကျုပ်တို့ဆရာတော်ကိုပြန်ပေးလိုက်မယ်လေ။အာကောင်းတယ်ကိုစိုးမောင်ကြီးကျေးဇူးပါဗျာ။ကျုပ်လည်းသားလေးကိုစေကန်းခေါ်သွားလိုက်အောင်။ဖိုးသားလေးကလည်းစေကန်းရောက်တော့လေတတိယလည်းပြန်လည်မလာသေးဘူးလေ။စေးများပင်သွင်းရတယ်။အမေဟင်သားလေးတတိယလာပြီလား။သားကိုလာခေါ်နေကြတယ်အမေ။မောင်လေးမမကိုကြည့်စမ်း။ခေါ်ရင်မလိုက်ရဘူးသိလား။ပြီးတော့မောင်လေးမှာအနောက်ချက်တင်မရှိတော့မမပြောတာယုံမှာ။မောင်လေးမကြခင်နေပြန်ကောင်းသွားမှာနော်။တကယ်လားဟင်မမ။ Yes sir.မူလေးကိုကြည့်ပြီးဖိုးသားလေးကလည်းပြုံးလိုက်တာပေါ့နှာခမ်းများပင်ဖြူဖြော့နေတယ်ဖိုးသားလေးကတော့စေကန်းအပြန်ကိုသားမောင်ပွေ့ချီခဲ့ရတယ်ထိုင်ပင်မထိုင်နိုင်ဘူးလေညနေခင်းတစ်ခုမှတော့နန်းထိတ်ကအမေတငယ်ချင်းမငွေခင်တို့အိမ်သွားလေအောင်သားလေးလည်းစိတ်ပြေလက်ပြောက်ဖြစ်အောင်လို့ကောင်းတယ်အမေသမီးမောင်လေးကိုလမ်းတွဲလျှောက်လိုက်မယ်ဖောပေါက်ရောက်လိုက်အောင်မလားဖောတော်မလိုက်တော့ပါဘူးမြည်လေးခေါင်းနေအုံနေလို့အမေမလိုက်ရင်လည်းသမီးတို့လမ်းလျှောက်ရင်းနဲ့သွားလေလိုက်အောင်မူလေးတို့သားမီးကလည်းဖိုးသားလေးကိုတွဲပြီးတော့ဒေါငွေခင်တို့အိမ်ဘက်ကိုထွက်သွားကြတာပေါ့နေသားလေးကမတက်တာဘူးလားရှင်မေအမှန်ဆိုရင်သူ့ကိုပူးကတ်တဲ့တရေကလည်းကျွတ်သွားပြီပဲကလေးကပြန်ကောင်းလာတဲ့လားငါလည်းမတွေ့တတ်တော့ပါဘူးငွေခင်ရဲ့မဟုတ်မှလွဲရောနေသားလေးအပင်သွင်းခံထားရတာများလားဘလို့ငွေခင်အပင်သွင်းခံရတယ်ဟုတ်လားထင်တာပြောတာပါနေခုပြနေတဲ့ဆရာနဲ့မပြတော့ဘဲငါကိုးကွယ်နေတဲ့ဆရာနဲ့ပြကြည့်ပါလားကလေးကိုဆရာမနောစိတ်တဂိုင်းရဆရာပဲအထက်လန်းဆရာအစ်စ်ဆရာကဲခဲ့တဲ့လူနာတွေမနေဘူးဆရာဘေးရလဲငွေခင်ရဲ့ငါတို့တင်ငန်းညွန့်မြို့နယ်လေးရပဲဆရာနာမည်ကတော့ဥတင်မန်းတဲ့ဟုတ်တယ်မေဆရာလှဘော်ကိုတမိစိတ်ထဲမှာတမျိုးခံစားရတယ်စွမ်းနာသိပ်စွမ်းပေမဲ့ဥတင်အောင်ကြီးမကြွမီဟာတမိကိုပြောပြထားတာရှိတယ်ဘလို့ပြောပြလို့လဲအဲ့ဒီလိုပြောနေစမှာဖိုးသားလေးကလည်းထိုင်းနေရာနဲ့ရုတ်တရက်ထရင်ကြိုးစားပြီးတော့အမေအိမ်မှာတစ်ခုခုဖြစ်နေပြီအမြန်ပြန်မရမယ်မြင်းမြန်းဟင်ဖိုးသားလေးစကားကြောင့်လည်းအားလုံးအံ့ဩတော်တာပေါ့မမအိမ်ကိုမြန်မြန်ပြန်သွားတော့အမေမောင်လေးကိုခေါ်ပြီးလိုက်ခဲ့တော့တမိကျင်ပြန်နေမယ်။အေးသွားမူလေးကလည်းတယောက်တည်းအင်ကိုအပြေးပြန်ရောက်လာတဲ့ခါမှာတော့အင်ကလည်းတိတ်ဆိတ်ခြောက်ကန်နေတာပေါ့။အဖွားကြီးအဖွားသူ့အဖွားကိုလည်းအော်ခေါ်တော့လည်းပြန်ထူးတန်မကြရ။အိမ်မို့အပြေးလွှားတက်လိုက်တော့ဖះခန်းထဲမှာလဲနေတဲ့အဖွားကိုတွေ့လိုက်ရတယ်။ဟင်အဖွားဘလို့ဖြစ်တာလဲထားပါဦး။ဟဲ့သမီးဘာဒီအော်နေရလဲ။ကိုသားမောင်လောက်ကပြန်ရောက်စင်မှာသမီးဖြစ်သူအတန်ကြောင့်လည်းအော်မီးလိုက်တာပေါ့။အဖေလာပါဦးဒီမှာအဖွားဘာဖြစ်မှမသိဘူးခေါ်မရတော့။ဟာဟုတ်လားလာပြီ
过大忙的要过来来一年前我别家一毛别得多大包。没好口面的我谁有不麻烦。过大忙的要看我皮肚不必要恩惜我要。过大忙没把别打嘞。他明天忙的哎妈你给我没来多了没。我刚才来使用油车多了我记不了没来了没意义的家了大包。都妈来花钱的来把继续留到嘞。没家妈的忙的我上校欧美的。拉忙的妈妈我对比了皮皮笑呢。忙的妈妈没到妈来皮呢。好妈妈哎妈的哭哭片没说了忙的不留地了。他们也是一点嘛命了大家。他看到了六级的要搞到我的哭哭看到了路家。你要不要说你丢着搞的你当然没扩到你家。你要从家的六级的要也没背的路。好了这路也不路没背的了。他这边三年多少什么三年的路标了。都一路标了大不路嘛三三路没压到。忙的这边的那三边什么三路的二家讲了。好点妈妈。他白木啊对路三三间的他三路没压到。比如他一表年的黑港的他没一年手臂努了的。都二路标路努了边的是一路没压到。哎没压到太年来拿来嘛扩到你家的。好了。你对面家比如本领你的忙皮都记比如你也得家了了。我忙了一边杀边路比对方等你了啦。有嘛来家了跟了路也。都要来拿几座到快来米的。都没忙够比一旦将身上的皮也都穿嘛了。哎用来的是要的要来门的。在拉德面是要的要来和因带来 DC 带来的某路不都骗没说了慢慢的。是要拉不好的酸菜龙那某路跟了地址留言的。这也对人然后带来的路没有的。拉德面是要面来都没陪他的基督不远离的。都看到别个古的是要面阿诺来的越基因都没骗把的。留言是要说的来某路的无妈妈对不。婆婆来把骗妈妈对不陪啊陪啊婆婆把妈妈骗把谁呢。都要来忙骗都带来比如哪有几种人是哪一块呢。阿米路来别么那家的屋，阿婆阿娘没得大路了。都对你这马路，阿米耶，阿米木嘞，阿皮，别向我拉皮了，掉车了。阿米那婆有，谁有嘛？阿米耶，阿婆对上多大嘞？离么撇的刚刚路，底下奶奶老家人阿得到密码毛铺，你阿米阿嘞谁有嘛？阿婆有上你个，阿皮阿你阿婆也为的呢，留在大里拉久了，毕竟谁有车多好嘛？阿皮底下变了嘛吧？阿苦罗阿米罗子你爷的嘛了，好你爷的皮，阿皮变了人，阿米皮有表姐系。哎变了嘛表不给大叔陪多少没呢因为他地下背下来好给陪。怕给皮肚车多少呢都骂了因为他地下背毛皮肚背嘛问别人来交上来的。妈咪大叔来的哭鼻的哭骗你了呗都可都可。第六闹下的陪肉嘛送大妈吧里哭毛里就你要的闹下的啊不都要面露大吧里。都对你也搞面 OK 了啦毛路也是有种没比就是 A 类大不。怎么也怎么也母嘞，一表你啊啦？我一表到哪边？哪一边？哪边？都嘛嘞，这个结果嘞，骗来的哩。阿皮，阿花得大啦，得大话嘞，怎么也？谁有嘛罗？这些老牛嘛？怎么皮有表姐去的？说旁边嘞，怎么毛里有 A 你的嘛啦？好点皮 A 你的。哦，你阿说的那一种土吧啦？阿皮嘞，别买你嘞 ，A 钱 A 掉哩。没钱的话，怎么也？谁有需要来陪在嘛？来陪也到开场，免死教你的。怎么有 A 钱了 ？A 钱多哩？没钱的有陪，姑妈努了说了嘞。陪毛利呢？哎呀，毛利伢辈差太哪里吧？没对没有了。哎，八路嘞。陪伢来等你讲，老板蛮努了，没对付。哎，两人嘞蛮难蛮努了，八路嘞怎么也？以前八大讲话，伢一米五不到的吧？没老保。今天怎么又动摇？南城一个东街开一大连了，毛利啊，哎妈的苦苦撇路边开路的，跑到里面了地下了。哎，怎么也没表表来陪？怎么嘞？毛利哦，八路地下来路巧没了，都阿勇伢来打不好表嘞。比如嘞，都一年六一钓鱼，但嘞拉牛比罗比没一铺嘞。三年嘞，奶奶杀比罗什么杀开么？哪里嘛都难买的，靠咱的自家的你嘞，家里嘞表里没。哎，好了，同我看了，他眉毛嘞，一边蹲看下嘞，天黑嘞，都过过你嘞，是要那别鸡巴拉嘞。可别你嘞是要拉不酸嘞手，他眉就会表了。酸哪罗慢嘞？他外面五点二一毛六，完不比他眉有表了细。都老的爷的哦，第一妈妈家看那拉的西亚路路的臭逼哦，看啥拉的？阿弟西亚拉人铺到我文部路么收他呢？叫龙路帮你阿弟的。都爷的哦，看啥拉？奥兰西亚里里，他说西亚拉不奥兰西亚面了。现在也是没听那批，后勤嘞后没。西亚见到地老嘛不？忙里哦，他没收人呢。阿泰兰西亚试试干嘛？忙里哦，给你嘛。把路来说嘞，起码古多的西亚里嘞没内务，不多路多的说嘞没地内务哩。现在呢，他没。但嘛，所以五点二一来就到位，但也为嘛不着人来，但没毛利啊，提前嘛处处上当骗啊。
တော်သူစားလည်းနင့်မေကိုအသေးသက်ဖို့အတွက်တင်းញိုင်းမိနေတိုက်တာတမိမောင်လေးကိုလောက်တာမဟုတ်ဘူးဒါပေမဲ့ပြောလို့တော့မရဘူးသူတို့ပညာတွေကယုံရတာမဟုတ်တော့လေဟာဖေးအဲ့ဒီခိုင်းเจ้าနေကြားဘူးတယ်အဲ့ဒီခိုင်းကဆရာတွေရတဲ့တကယ့်ကိုထက်လန်းဆရာအစ်စ်တွေပဲအဖေဖြင့်အဲ့ဒီခိုင်းဆရာတင်ငန်းကျောင်းမှာရှိမှန်းတောင်မသိဘူးကွယ်ဩအဲ့ဒါလေဒုံငွေခင်ပြောတာဖေးဒါဆိုလေဒုံငွေခင်အိမ်ကိုသွားလိုက်ပါလားဖေးဒါမျိုးတွေဆိုရင်တရက်ဆိုတရက်တိတာတဲ့ပညာတွေကမတော်လို့အချိန်လွန်သွားရင်မောင်လေးအတွက်စိုးရင်ရတယ်စိတ်ချသမီးအဖေမနှက်ဖန်အလုံနာပြီးတော့ဆရာသွားပင်မယ်ဒီတစ်ခါဆရာကြွလာရင်အဖေကိုယ်တိုင်ဆရာကုတာတွေကိုလေ့လာမယ်သမီးဝမ်းသာလိုက်တာဖေးရေအမှန်တကယ်ပြောရရင်သမီးမောင်လေးကိုကြည့်ရတာအားမရဘူးဖေးရေကဲမငူပါနဲ့သမီးရေအဖေလည်းသားအတွက်ဘလောက်တော့ကရောက်ရတယ်ဆိုတာပြောမပြတတ်အောင်မယ်ကဲကဲသမီးလည်းအိတ်တော့အဖေလည်းဖိုးသားလေးဆောင်ရင်းနဲ့တော့အိတ်တော့မယ်ဟုတ်ကဲ့ဖေးမင်းရင်မေတယောက်ကလည်းစေးယုံကြီးမှာမိခင်ဖြစ်သူကိုစောင့်နေတာပေါ့စေးတော်ပြီးနှိမ့်ချိုက်စွာအိမ်မောကြောင့်နေတဲ့မိခင်ကိုလည်းဆောင်အပားလေးလွှမ်းခြုံပေးပြီးတော့လူနာဆောင်ကရင်ထက်မှာတက်ပြီးအိတ်လိုက်တယ်ပင်မကြီးလာတော့မပြောတတ်ပါဘူးအိတ်ရဝင်ပြီးတော့မကြမီမှာသူကလည်းအိတ်ပြောသွားခဲ့တယ်အမေတားကိုကေပါတားကြောက်တယ်ဟင်တားလီဖိုးသားကြီးတားလီဘယ်မှာလဲဟဲ့အတန်တန်ကြားပြီးတော့လူကိုမမြင်ရတာမို့လို့သူတို့ကြောအော်ပြီးလိုက်ရှာနေမိတာပေါ့တားဒီထဲမှာအမေတားကိုလာခဲ့ပါသူတို့တားကိုဖမ်းထားကြတယ်လာပြီတားကြီးလာပြီနောက်ထပ်အိမ်မကြီးတွေကနေတားဖြစ်သူအတန်ကြောင့်လည်းအိမ်ထဲကိုဝင်ရန်ကြိုးစားတာပေါ့အိမ်တကောကိုဆွဲဖွင့်လိုက်တော့အိမ်မဲမဲများကလည်းအိမ်ထဲကနေပြေးလွှားနေကြထိုးရိတ်များစွာတဲ့ကနေတားဖြစ်သူကိုလည်းလော်ဒကြီးရှာမိထိုးခါမှလူကြီးတယောက်ရဲ့အော်ကြီးတန်ကြောင့်သူကလည်းအလွန်ထိတ်လန့်သွားတယ်မရတော့ဘူးနင်းတားကိုငါပိုင်သွားပြီနင်းလာတာတိတ်ကိုနောက်ကျသွားပြီဟာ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 မဟုတ်ဘူးမဟုတ်ဘူးငါတားလေးကိုဘယ်သူမှမပိုင်ရဘူးမဟုတ်ဘူးငါတားမတည်ဘူးနင်းလိမ့်နေတာငါတားကိုငါတွေ့အောင်ရှာမယ်အိမ်တွင်းထဲမှာလှည့်ပတ်ပြီးတားဖြစ်သူကိုရှာနေတာပေါ့ကဲပါငါတို့ကေပါငါတို့ခေါ်သွားပြီပါအရေးမဲများလည်းသူ့ထံတိုးဝင်ပြီးသူ့ကိုဆွဲကြတယ်လွတ်လွတ်ငါ့ကိုလွတ်ကြတားကြီးတားဟဲ့ရင်မေဘာဒီအိုနေရလဲထထထမိုးလင်းနေပြီသူမျက်လုံးဖွင့်ကြည့်လိုက်တော့သူမနိုးနေတဲ့မိခင်ကိုလည်းတွေ့ရတယ်အမေအမေတားလေးရောတားဟဲ့ညီစေးုံမလေးငါနေမကောင်းလို့လာဆောင်အိတ်တာဟင်အမေတက်တက်သွားပြီလားအေးတက်တက်သွားပြီထတော့ထတော့ဒီကိုလုံးနဲ့ချွေးနေနဲ့မျက်နှာတက်ခဏနေဆရာဝန်ကြီးလာကြည့်တော့မှာဘက်နဲ့လူနာဆောင်ကအိမ်နေပြီးတော့လူနာပြန်နှိုးရတယ်လို့အဟုတ်မေကတော့တော့ကတော့တမီးအိမ်မဆိုးတွေမှတ်နေလို့ဖရာဖရာငါသားလေးအိမ်မထဲရလို့မဖြစ်ပါစေနဲ့အဲ့ဒီနောက်အမေတို့လည်းစံပြုတ်တော့ဝယ်လိုက်တာပေါ့ရော့အမေမနေ့စာစံပြုတ်ပူပူလေးတောက်လိုက်အောင်တမီးခွန့်ပေးမယ်နော်မကြမီမှာတော့ဆရာဝန်ကြီးများလှည့်လည်ဆေးဆေးပြီးတဲ့နောက်သူ့ရဲ့မိခင်ကိုလည်းစေးရုံကနေစင်းခွင့်ပေးလိုက်တယ်အမကြီးရဲ့အမေကိုသေချာခရူးဆိုင်ပါသွေးတက်စားတွေမကျွေးနဲ့ပေးတဲ့ဆေးလည်းမှန်မှန်တိုက်ပါဟုတ်ကဲ့ပါဆရာစိတ်ချပါရှင်တမီးအမေသမီးတို့အိမ်ပြန်မလိုက်တော့ဘူးအမေအိမ်ပဲပြန်တော့မယ်အမေအိမ်ဝင်တာပြန်ဖို့တော့ညီလေးကလည်းကျမ်းမကြီးကောင်းတာမဟုတ်ဘူးစေကံပြဘာနဲ့ဆိုတော့အမေကလည်းကျမ်းမကြီးတိတ်မကောင်းသမီးတို့တော့ဝင်တော့ဝင်ဖို့ဖြစ်နေမယ်ပြီးတော့သမီးအိမ်ကလည်းတိတ်မတန့်တယ်လို့ခံစားရတယ်အိမ်မှာနှောက်ချက်တွေကိုဆရာကောင်းကောင်းနဲ့ခေါ်ပြီးတော့ရှင်းလင်းလိုက်ပါသမီးဟုတ်ကဲ့မေအမေသဘောတိုင်းအမေအိမ်ကိုပြန်ဖို့ပြပါမယ်အမေပြောသလိုသမီးတို့အိမ်ကမတန့်တာဖြစ်မယ်မေညကလည်းအိမ်မဆိုးရိမ်မက်တယ်ဖះမတာပါကိုကိုရမရှိသမီးအိမ်ကနတ်စင်နေတိတ်များတယ်အမေတို့သဘောမကျဘူးဟောအမညီယောက်ျားတာမောင်လာနေပြီအမေတက်တာသွားပြီလားအေးတက်တာသွားပြီတာမောင်အမေတို့ခုပဲစေးုံစင်းခွင့်ရအမေအိမ်မဲပြန်တော့မယ်အိမ်မှာငွေမရှိတော့လဲအမေအတွက်အဆင်ပြေပါလေဟုတ်ကဲ့အမေတားလို့လဲအိမ်ကရှုပ်ထွေးနေတော့တေချာရှင်းလင်းပြီမှအမေပြန်လာလဲပေါ့ဒီကြားတဲ့ဘဒုကမှလဲထပ်ပြီးတော့မထိခိုက်စေချင်ဘူးအမေရေအေးတာရုကွယ်ငါသမီးနဲ့ငါသားဆရာကောင်းတမားကောင်းနဲ့တွေ့ပြီးငါမီးလေးကိုကဲတင်နိုင်ပါစေဟုတ်စိတ်ချပါအမေအမေကိုပို့ပြီးတာနဲ့တားနဲ့ရင်မီတို့အထက်လန်းဆရာစစ်စစ်တယောက်ကိုလဲတော့ပင်မလို့ဧကောင်းတာပေါ့ကွကိုတော်မတို့လင်မင်းကလည်းမိခင်ဖြစ်သူကိုလိုက်ပို့ပြီးမငွေခင်ပေးလိုက်တဲ့ဆေးရလေးစာတိုင်းသွားလိုက်ခဲ့တယ်။ဟာဧည့်သည်တွေပါလားလာပါဗျာထိုင်ကြပါအသားဖြူဖြူဥပရိယကောင်းတဲ့မျိုးသမီးတဦးကလည်းတာမန်တို့လင်မင်းကိုဖော်ရည်စွာနဲ့ကြိုးဆိုတာပေါ့ဟုတ်ကဲ့ပါဆရာဥဒင်မှန်ရှိပါသလားခင်ဗျာဟုတ်ကဲ့နေကင်းဘက်တော်ဆရာကစိတ်ကန်းကိုသွားတယ်အလုပ်သမားတွေကိုညွှန်ကြားအုပ်ချုပ်ရသူပေါ့ညနေ၄နာရီလောက်ဆိုရင်တော့ပြန်ရောက်ပါပြီကျွန်မဆရာကိုပြောထားလိုက်ပါမယ်အဲ့ဒီချိန်လောက်မှာဆရာကိုလာပင်းလိုက်ပါဟုတ်ကဲ့ပါဒါဆိုညနေကျရင်ဆရာကိုတေချာပေါက်လာပေးပါမယ်ကျွန်တော်တို့ကိုခွင့်ပြုပါအောင်ဟုတ်ကဲ့ပါခင်ဗျာမောင်တော်မတို့လင်မင်းကလည်းငှားကားလေးနဲ့အိမ်ကိုပြန်ခဲ့တာပေါ့ဟောအဖေနဲ့မိတော်ပြန်လာကြပြီအဖေလည်းမပါဘူးလားမပါဘူးသမီးရေသူ့အိမ်မဲ့သူပြန်တော့မယ်ဆိုလို့အဖေတို့လည်းအမေအိမ်ကိုလိုက်ပို့ပေးခဲ့တယ်သမီးမောင်လေးရောရှိတယ်အမေအိမ်ထဲမှာတားလေးအမေတားလေးနေကောင်းတယ်မို့လားအမေစိတ်ပူလဲရတာဖိုးတားလေးကတော့မျက်တွင်းဟောက်ပတ်နဲ့မိခင်ရင်ခွင်ထဲမှာညင်းနေတာပေါ့တားရေတရက်လေးမတွေ့တာတော့ပိန်သွားလိုက်တာအမေသားလေးနေပြန်ကောင်းလာတော့မှသိလားအမေသားကိုအဆုံးရှုံးမခံနိုင်ဘူးအဖေဆရာဦးတင်မစီမသွားခဲ့ဘူးလားသွားတယ်သမီးရေနေကင်းဘက်ဆရာမအားဦးတဲ့ညနေကင်းမှာသွားပြန်ရမှာ
ဆရာဦးပဲအားကိုးရတော့မှာပဲမောင်လေးချီနေရတနေ့တခြားပို့ဆိုးလာတယ်ဟုတ်တယ်သမီးညသမီးပြောလို့ဖေးသတိထားကြည့်တော့နာယီပြန်နှစ်ချက်တီးတော့မှာသမီးရဲ့မောင်လေးကလည်းအိပ်ပျော်နေရင်စက္ကနေထထိုင်တယ်သူ့ပါဇက်ကနေလဲဟုတ်ကဲ့ထပါပြီမိတ်တော့ပါဘူးဆိုပြီးတော့တယောက်ယောက်ကိုလှမ်းပြောနေတယ်လို့ပဲဟင်ဟုတ်လားဒါဆိုမောင်လေးပြောနေရတယ်အမှန်ပေါ့ပြီးတော့လဲနရွက်နှစ်ဖက်ကိုသူ့လက်လေးနဲ့ပိတ်ပြီးငုတ်တုတ်ထိုင်နေကြတယ်အဖေလဲအတော်လေးစိတ်မကောင်းဖြစ်လို့တံပိုးတွေကတော့ရွတ်ပြီးတော့သားကိုလည်းအဖေကိုပေါ့ပွင့်တယ်ရင်ငွေနဲ့ထည့်ထားလိုက်တော့မှအဖေကိုကျေးဇူးတင်တယ်လို့ပြုံးပြီးတော့ကြည့်ရှာတယ်သားလေးကလည်းကွာဘယ်ကလေးဟာဒီလိုခံစားနေရလဲမသိဘူးလှုပ်ရက်လိုက်ကြတာကလေးကိုဥသာမောင်ကလည်းခံပြင်းစွာပြောရင်းနဲ့တောက်တစ်ချက်ခောက်လိုက်တာပေါ့နေခင်ပဲအိတ်လေးအိတ်ထားမရှိတော့လဲမရင်မေတယောက်စိတ်များပင်ပန်းလာကြောင်လဲသားဖြစ်သူကိုသိရင်နဲ့မိမိကလည်းအိတ်ဆက်ရန်စိတ်ကူးလိုက်ဖိုးသားလေးကလည်းနေခင်ဘက်မှာတရေအိတ်တက်တဲ့အကျင့်ရှိတယ်လေသမီးအမေပင်ပန်းလို့နင်းမောင်လေးကိုသိရင်တရေအိတ်လိုက်အောင်မေဟုတ်ဟုတ်မေအိတ်အိတ်သမီးအဖေအပြင်ခဏသွားလိုက်အောင်မေနော်ဟုတ်ကဲ့သွားပါဖေသမီးလည်းနေခင်ဘက်ပြင်းလို့တရေလောက်အိတ်လိုက်အောင်မရင်မေကလည်းဘလောက်ကြောင်အိတ်ပြိုသွားတယ်မသိပူလောင်လှတဲ့အထီးတွေ့ကြောင်လဲသူမအိတ်ရာနေလန့်လို့ကြီးလိုက်တော့အိမ်တစ်ခုလုံးမီးဆွဲလောင်နေတာတွေ့ရတယ်အမေကဲပါသမီးလို့ကဲပါဟင်တားလေတမီးလေလှုပ်ကြပါဦးမီးလောင်လေးလို့လှုပ်ကြပါဦးသူအတန်ကုန်អော်တော်လေးအတန်များကထွက်မလားလေချောင်းဝါမှာတက်ဆုတ်နေတာပေါ့လှုပ်ကြပါဦးတားလေမလာနဲ့မလာနဲ့သူကြည့်နေစဉ်တားဖြစ်သူကလည်းပြေးလာမီးလောင်နေတဲ့ထုတ်တန်းကလည်းဖိုးသားလေးပေါ့ပြုတ်ကြတာပေါ့ရင်မေထွက်ခဲ့မြင်းမြန်ကလေးတွေခေါ်ပြီးတော့ထွက်ခဲ့အိမ်ရှိကနေခင်မုန်းတဲ့ရဲ့ရေဒီကြီးခေါ်တဲ့အတူတူအိမ်ထဲမှာရှိပါလူတွေရှိတယ်ကယ်ပေးကြပါကျွန်တော်သားနဲ့တမီးမိမရောရှိရယ်ကယ်ပေးကြပါဆိုတဲ့အတန်ကြီးလည်းကြားရတာပေါ့တမီးရေတမီးတားရေအမေအမေဘာဖြစ်နေရလဲဘာဖြစ်လို့လဲဟင်သမီးမီးလေရောမီးမီးတို့အိမ်မီးလောင်နေရမှာမဟုတ်ဘူးလားဩမဟုတ်ပါဘူးအမေယာနေခင်းဘက်ကြီးဆောင်ကြီးခြုံအိမ်နေပြီပူလို့မီးလောင်နေလို့အိမ်မမတ်တာဖြစ်မှာပါမဟုတ်ဘူးသမီးအမေဖြင့်တကယ်လို့ကိုခံစားရတာအမေတို့တားမိသုံးဟောကမီးလောင်နေတဲ့အိမ်ထဲကထွက်မရဘူးသမီးဖေကတော့အိမ်ပြင်မှာမီးတည်းမပါဘူးဩအမေရဲ့အိမ်မက်ပါဆိုမှဘာလဲအဖေကမီးလောင်နေတဲ့အထဲပါစီခြင်းလို့လားမဟုတ်ဘူးသမီးဒါနမိတ်တခုလားလို့ဟင်ဖေယားဖေယားဒါဆိုမောင်လေးကန်တီလို့မဟုတ်ရင်ညကလေးကမောင်လေးတေလောက်ပြီးထင်နေ။ဘာလို့လဲတမီးရေပြောစမ်းမအောင်အမေရှင်နေပူလိုက်တာ။သူ့ဖခင်ရဲ့ညကလှုပ်ဆောင်ချက်တွေကိုပြောပြတော့ဟင်ဒါဆိုရင်နင့်ဖေနိုးနေလို့တော်သေးရပေါ့။နင့်ဖေဖျားစာရွတ်လို့တာ။ဟုတ်တယ်မေအဲ့လိုပဲထင်နေ။အဖေသာအိပ်ပျော်နေရင်သူတို့မောင်လေးကိုခေါ်တော့လို့တော့မှာ။ဖိုးသားလေးကတော့အရေးပြတ်ထားကြောင်လားမသိပါဘူး။နှစ်ချိုက်စွာနဲ့အိပ်ပျော်နေသေးပဲ။ကဲရင်မေဒီချိန်တော့ဆရာပြန်ရောက်လို့ပြီးတော့ပြင်အောင်ဟိ။လာပြီကိုသားမောင်ကြီး။တားနဲ့သမီးအိမ်မှာကောင်းကောင်းနေကြရနော်။အမေတို့ဆရာတော့ပြင်လိုက်အောင်။ဟုတ်စိတ်ချပါအမေ။ကိုသားမောင်တို့ငှားကားလေးရလေဆရာအိမ်ရှိကိုဆက်ရောက်လာခဲ့တာပေါ့။ဟောလာပါဗျလာပါ။ခင်ဗျားတို့လာမယ်ဆိုလို့ကျုပ်အစင်းသင်းစောင့်နေတာ။ကဲမောင်အောင်ကြီးတော့ကြစို့ဟိ။ဆရာဦးတင်မှန်းကလည်းမောင်အောင်တို့ခေါ်တဲ့သူကိုခေါ်ပြီးတော့ဥသားမောင်တို့ပြင်ဆိုင်အောင်နှက်ကိုလိုက်ခဲ့တာပေါ့။ကြော့ပါဆရာကြော့ပါထိုင်ပါရှင်။ဆရာကလည်းအိမ်ဦးကမ်းမှာမထိုင်သေးပဲဖျားចောင်းဆောင်ကိုကတော့မယ်ဟန်ပြုတ်ပြီးမကတော့တော့ဘဲနဲ့မျက်မှောင်ကျုပ်ပြီးတော့ထိုင်လိုက်ပြီးတော့လေအိမ်ကိုလှည့်ပတ်ကဲခတ်ပြီးတော့ကဲဒီမှာနားထောင်ကြကြုံပြောမယ်ကြိုက်ချင်ကြိုက်မကြိုက်ချင်နေလူနာဒီကလေးမို့လားဟုတ်ပါတယ်ဆရာအေးကလေးကအောက်လန်းနဲ့ဘူးသွင်းခံထားရတာမကြောက်ဘူးသေတော့မှာဟင်ဟုတ်တယ်ဖခင်ចောင်းဆောင်ပေါ်မှာအောက်လန်းစီရင်နေရှိတယ်ဒီမှာခမရမိမရောတမီရောတာရောအကုန်လုံးစီရင်နေနဲ့လောက်ခံထားရတာဒါပေမဲ့ဒီကနတ်စင်တွေအားလုံးမဖယ်ရှားရင်ခမရတို့မိသားစုလုံးဝမကုနိုင်ဘူးဗျာကြုတ်ကတော့တိမ်လုံးမှာရှိတဲ့နတ်စင်နတ်ရုပ်ဟူသည်များအကုန်ဖယ်ရှားပြီးမှကြုတ်ကိုလာပင်းကြဖေရာမဖေရာခမရတို့အပိုင်းမယ်။ဖေရမယ်ဆရာရေဘာနဲ့မှမရှိစီရပါဘူး။ကျမခရီးပေးပါလေ။ကျမမောင်လေးအသက်ကိုသာရအောင်ကဲပေးပါ။ကျမရှင်ကြီးခိုးပါရဲ့။အင်းကြီးကသာပြောနေ။ညီမေကသူ့နဲ့တေကိုတန်ရောစင်မကုန်ဘူး။နတ်တေမှာအတိုက်နတ်တေတောင်ပါသေးတယ်။တေလည်းမိုက်တယ်မိမ့်မှာ။အမေပြောလိုက်လေဘာအင်တီနေလုံနေရလဲ။ကလေးအသက်ထက်အမေနတ်တွေကအရေးကြီးလို့လား။မူလေးကလည်းမိခင်ဖြစ်သူကိုကြည့်ပြီးအားမလို့အားမရနဲ့ပြောလိုက်တာပေါ့။အိုးကိုင်းချင်းကိုင်း။ကိုင်းလည်းတမီးတယောက်ထဲပဲအကန့်ခံမယ်။သိရင်လည်းသမီးတယောက်သေးပဲသိမယ်။မောင်လေးကတော့အသက်ရှင်ရရှင်ရဘာပဲလုပ်ရလုပ်ရပဲ။အေးကလေးမညီကတက်တီလဲကောင်းတယ်ထက်လဲထက်တယ်စိတ်ချအဲ့ဒီနဲ့တည်းညီကိုဒုက္ခမပေးနိုင်ဘူး။ညီကြောင့်လဲဒီအင်ကနှိချို့ပရလောကသားလဲကျွတ်တော့ပြီမို့လား။ညီကုသူထူးတယ်။ဟုတ်ကဲ့ဆရာ။ဆရာအကုန်သိနေမှာပဲ။ဒါကလည်းမဆမ်းပါဘူး။ကဲပြောဟိုတယောက်နတ်စင်တွေကိုစွန့်နိုင်ရလား။ဟုတ်ကဲ့စွန့်နိုင်ပါလေဆရာ။သိကြရလား။သိကြပါလေဆရာ။ဒီဒါဆိုလဲမနှက်ဖန်အကုန်ရှင်းထား။ရှင်းပြီးပြီဆိုမှငါ့ကိုလာပစ်။လာပြန်ကြရအောင်မောင်။ဟုတ်ကဲ့ပါဆရာ။ဩကလေးမငါညီမောင်လေးကိုကုပေးလို့လဲငွေအများကြီးယူမယ်မထင်နဲ့မစိုးရင်နဲ့ငါတို့ကစေစနာဆရာတွေအတပြဆရာမဟုတ်ဘူး။ညီစိတ်ဘူးနေမှာစိုးလို့ပါ။ဟာကျေးဇူးတင်လိုက်တာဗျာ။ရပါတယ်ဒုက္ခရောက်သူကိုကုညီတာကျုပ်တို့အလုပ်။ဆရာဆိုသူကလည်းအဲ့ဒီလိုပြောပြီးတော့တပည့်နဲ့အတူတူအိမ်ထဲကထွက်ငါကားတစီတားစီပြီးတော့ပြန်သွားကြတာပေါ့။မောင်လေးနေပြန်ကောင်းတော့မှာသိလား။ဒီဆရာကမောင်လေးကိုယောဂါတွေကုပေးတော့မှာ။ဟုတ်မမ
打来是要有几笔报道的路看啥的。嘿后来玩打来的。哈哈哈哈。你看我打到是要是什么的对比嘿呸玩打来的。嘿姐妹我那把我那说说他你那地方送在你那送了。偏来也哭个了我打我估计了哈。哎妈看到你帮着我那把我那家人就过来你当我没说嘛。忙了妈妈的对猫大卫送一年面前那位地了。好妈妈他说他们地肉不能。我地方忙了妈妈的忙的妈的在这里提出去讲。阿佩爷，爹娘了，咱们忙里呢，嘟嘟哎没，忙里有报名的，明阿姨表扬了。哎吧，咱们爷，咱们都报吧呗。头娘的娘喽，母里阿来买一盆，忙撇都为嘛撇啥的，就怕被上几年了不？这里阿说，屋来的亏有人一家比，没家给嘛呗。明天他那一个亲妈喽，哎呦嘞，留着住啊，半年的，七天的屋来家。婆大爷一看呢，边阿里刀口等一家了，讲都嘛嘞，不谈的阿老友，渐渐又怕打不？头咱的阿龙嘞，明天李娜一看嘛大，认得多个。林家都能叫到都妈来得边唱米哩，托娘婆到里来得一妈妈弄，奶奶恰恰一毛家呢。嘿，大妹，大娘拢没富了，好点呗，忙里有谁没差喽？哦，大妹哩也灭大鸡来的，给这一老一两，赔来赔下未必来我们。李家妈都没多赔，娘妈为稍稍一倒霉，大妹来送人他吃倒霉。孙老表，俺西安的松看叫来的，过年苗松路边的那，没人没路大米来，俺家那些苗啥点新来拿包，阿妹。第七龙节生的呀，把那个露出来了。哎呼，明里了明了，白那馒头没地包。第七里了，都没油茶来没，不吃刚才。嘿，我刚那没刚那没地屋，你也没个礼貌了。啊，把皮嘞，没好嘞，两皮也没丢丢。表面嘞，都没皮多嘞，没人没么打扰嘞。谁家叫老爷？好，你陪谁家本来没么哩，忙里有靠个。谁家嘞？哎呦，来白鸡修皮着，格里嘛嘞？他家长长毛，硬有个。先生，因后了，怕因嘞？你哪里样表演遭出因黑？先生，哦，格里嘛嘞没得有了，忙安多下给我阿弟因，好些。阿弟嘛些，都因看样路嘞，早点忙上洞察的，这里有嘛来了，拉拉勾搭忙就变。好些，第八个培养帮因咯，第八个担保的干了，好给些。好的培养因啊，这场来因培养遭出撇的，好的培养遭这场因因啊遭出撇多哟。阿拉叫我走出阴路哪里两表了嘿好大呗。都把这路的被阴素了让我们表了。地交的梦我等你也嘛送快比嘛送不。好给吧是啊。那时候你陪家长长嘛陪家别是也乱把家的也把别是妈妈定的这都能买家。你都你要过要阿里是啊也把路看他的。阴水他的三月里就带把的是啊没有看他吧。都那送快快带着他都没到陪等他的戏。诶多有个人。母里亚来西亚湖三月里给你背来打破哦你都对我阿妈看一样都看你们老昂带打呗第一妈哦第一我都没没骗死来过大家来奥兰西亚里也是也没都拉诺啊陪他辛苦的了嘿没辛苦这看嘛来乌没瞧哎第六位骗阿妈不给格里欧西亚昂嘿找到那个有马的位毛昂嘿格里欧西亚姑姑单面嘎达因我已经懂了大妈奥兰港没闹钱来嘛没论努力的事业里头，第一我们冬天都有曝光，好给吧是啊。第二个哦，单边谁带的看嘛，东家门咯，谁家民族对家嘛吧。单边三片谁 ，A 面谁带的看嘛呗，片片。就门边哦，带的看嘛呗，片片。所以讲我们老大了哦，那么老一样，他的北京来东路压的，另外的你嘛东路压吧的，因为谁来看来东南的，因你嘛谁你嘛，因为啥特别了来越南的，好给吧是啊。一进门呢，我东就来了，所以讲哈，别家面你嘛到东啊的。各位朋友，各位苗叔叔，送人到呢。格里头我话没钱，老几一阵呢，你舍得都会送人到呢。古迪西亚嘞，格里头我对杨路有啥路嘞？西亚东阿达嘛哦，好给吧西亚。给古达嘛，到伊等等这块打开开边。西亚嘞，东头干哩，这路路呢，卡拉乌约，土到伊块古嘞，葡萄里有带来一包。嘛哦耶，西卡拉乌东边远，土地里比我嘛嘞，也少么呢，地里是熟嘞。你阿里嘛地里是熟了，龙阿没有哦，也少么呢，单边是有大有阿哩。比如都谁看都把我们把他都迷都慢慢讲这样慢老大了昂撇谁也没阿得安也能我们洗这样阿地路没留了了解他比如谁带的看嘛就啊了谁查吧是啊慢大查吧没第一嘛洗的是因你阿龙我的毛昂先来吧好给谁啊第一个留奥兰西亚不能比较看一下我讲是查了过大毛衣是阿路的脑袋奶奶脑家人格里阿得给我们给你弄阿哭到前面里吧呗就咱都要变娘面了来撇撇见了奶奶哭啊哎，他看来说，原来格里亚没看那一大铺古大毛衣，好给吧？是啊，是啊，我阿爸的，大里有表，顾不吧？
Iwa gue, ngaku bawa me. Ngama ayin le hori ya siya ang lo lai me. Hoke ba siya? Acha in tong na su ra le kong le lona ba re. Maja ra ubya. Kali ya lungwa piang kong no ma. Lungong cha yin le dapet miyang yin tiye pe. Dini taite siya nao song sibe ku da mao. Hoke ba siya, jizu din lai ta. Di do duen siya u, bha ma le makaro wa di u. Malu wa bu, kali lungwa ni kong bi soka za nai mi su ra ma mi da su li la karo cha. Mana pan te ye ta la bi yin la siya malu ro. Hoke ba siya? Ayo, biar aku bima jadi mabe. Ah, bayi nari, tak isu aja ramai. Lah, tak lah, pergi mana? Kuda mawal tak pergi tu, ini nari aku bila dapo. Ini naro, baga ini namu, yoyo jilang ini namu sa tak pergi. Ah, ni mian upi. Heh, hari le tay, mesti upi, lenga tu abi. Toto, ya mama ini, tungjeng ini ni cuci bima, pada liat le bayi nara jadi lo, tak dah tua dapo. Nau ya maro siapa udah mana, ayo yau dekama, tu pergi biar biar lo le. จู่ๆท่านเนี่ยกงถั่วตัวไปเสียหมาบ่ไม่ตัวเลยก็เลยเลยตัวจริงซีโอลีเลยตัวใครหมดเลยนายเดียวอะไรไอ้หน้าจริงพูดไปเลยไอ้หน้าจริงได้กูตัวต้องอยู่จ้ารู้แกก็เลยย้อนกลับเสียงเปล่าไปเลยแต่ไม่เลยจ้ารู้เนี่ยยังตีเยสุดเลยเว้ยตีเยเทนเนี่ยกงจ้าตัวละเสียวันตาเลยกว่าจู่ๆเลยจ้าเสียอีเอ๋กูทำมันไม่ได้จู่ๆเลยเสียอีโอกระโดดไปเลยเปลี่ยนเกล้าพอนั่นละแค่จ้าเลยขามารอพูดอะไรพี่รู้เสียอีโอตัวกระโดดยังเฮ้ เฮ้ยงั้นมองยังพอลงกันท่าเราไปส่งนี่ไปตัวชิริเลดีสิวิเลยมีตาดูส่งนี่จวนเนี่ยสิอายุเดิมมันเองตัวจ้าเราปะเอ๊ะก็เลยลูกก้องบักรีพี่ตัวอีมูลวันตาเลยเฮ้ยน้าส่งเลยยูซ่าเลยมาหมู่เลยเชียวเจ้าหน้าต้องบ่าวตาตัดทัดส่งยงจีกูเกะบ่าวกว่าสิชาวบ้าเสียน้าส่งเลยเจ้าหน้าต้องบ่าวตาตัดทัดส่งกูเกะสิเกะบ่าวไม่เชื่อเอ๊ะก็ตาดูกูตามันไม่ตัวจวนเลยพี่เชียนจวนเนี่ยเปลี่ยนเกะเราปะจ้าเกะเลยบีทัวร์พี่เจ้า
အခုဆိုရင်တော့အသက်40ဆုံးဆုံးအရွယ်ဦးတောင်ရောက်ခဲ့ဆရာကြီးဦးတင်မှာတော့အခုချိန်ထိလည်းတက်ရှိထင်ရှားမရှိတော့ပါဘူးဖိုးသားတော့အခုချိန်မှာအိမ်အောင်နေကြသားသမီးနှစ်ဦးထွန်းကားပြီးတော့တန်လင်းအောင်ချမ်းသာရက်မှာနေထိုင်ဖိုးသားလေးတစ်ဖြစ်လည်းဦးဖိုးသားကတော့အခုစာရီကိုလည်းရေးသားပြီးတော့ပင်လည်းပြပြဝင်းရံထားတဲ့တင်မောကြီးပုံမှာလည်းဖတ်ရှုနေလိမ့်မယ်လို့လည်းထင်ပါတယ်တင်မောသားကြီးဦးဖိုးသားတယောက်ကြုံခဲ့ရတဲ့အတိတ်ကိုတော့မေ့နိုင်မှာလည်းမဟုတ်တော့ပါဘူးကျွန်တော်ခြံထဲကနေအခုတင်ဆက်ပေးခဲ့တဲ့ဇလန်းလေးကတော့တင်းကြီးမြင်နဲ့အတိုက်ခံရတဲ့အိမ်ဆိုတဲ့ဇလန်းလေးရဲ့ဇသိမ်းပိုင်းလေးပဲဖြစ်ပါတယ်ခင်ဗျာနောက်ထပ်လည်းဘလို့စိတ်ဝင်စားပဲကောင်းတဲ့ဇလန်းလေးကိုထုတ်လင့်တင်ဆက်ပေးမယ်ဆိုတာစောင့်မျှော်ကန်စားနားဆင်အားပေးကြပါအောင်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ